မင်္ဂလာပါခင်ဗျဒီတစ်ခါတော့ Let's Speaker ကဘယ်သူရဲ့အောင်မြင်အစစ်မှန်လဲဆိုတဲ့အကြောင်းအရာလေးကိုပြောချရအောင်ပါအစောပိုင်းတုန်းက Joshua Ben ရဲ့သတင်းတွေတင်ဆက်ခဲ့စဉ်က Let's Speaker ကကျွန်တော်တို့ fighter လေးရဲ့အောင်မြင်ဆိုတဲ့ပုံစံမျိုးကျွန်တော်ပြည်သက်တွေကိုထပ်ခါပြောခဲ့တယ်ဒုပိတိတိုင်အောင်ဒီ UFC 323ပြိုင်ပွဲချင်းကတ်တဲ့အနေအထားမှာတော့အဲ့စကလုံးကိုကျွန်တော်သိပြီးမသုံးဘူးဘာဖြစ်လို့လဲဆိုတော့ဒီပန်ဒိုဂျာကလည်းဒီ Let's Speaker မှာထိုးတဲ့ပွဲတွေဆိုရင်နိုင်ပွဲရတာတော်တော်လေးများတယ်အဲ့လိုအနေအထားမျိုးမှာပေါ့နော်ဒီပွဲနိကက်လာတာနဲ့အမျှပန်ဒိုဂျာရဲ့ Let's Speaker ကစွမ်းဆောင်ရည်တွေကိုရှာကြည့်တယ်အန်အားတင်စရာကောင်းလောက်အောင်ဒီ fighter ကလည်း Let's Speaker မှာထိုးတဲ့ပွဲတိုင်းကိုအနိုင်ရထားပါတယ်ကျွန်တော်လက်လန်းမိတဲ့အချက်လက်တွေကိုပြောရမယ်ဆိုရင်ပန်ဒိုဂျာက Let's Speaker မှာစုစုပေါင်း6ပွဲအထိထိုးထားတယ်အဲ့ဒီထဲမှာချန်ပီယံကပ်စိန်ခေါ်ပွဲ4ပွဲကပါဝင်ပြီးတော့တာမန်ယူပွဲက2ပွဲစုစုပေါင်း6ပွဲအထိထိုးတယ်အဲ့6ပွဲစလုံးအနိုင်ရထားပါတယ်ထပ်ပြောရရင်ပန်ဒိုဂျာကလက်ရှိမှာချန်ပီယံကပ်စိန်ခေါ်ပွဲ5ပွဲအထိအနိုင်ယူထားတယ်အဲ့ဒီထဲက4ပွဲကို Let's Speaker မှာထိုးတယ် UFC 301ပြိုင်ပွဲတုန်းက Steve Arce နဲ့ထိပ်တိုက်တွေ့တဲ့အနေအထားမှာပဲဘရာဇီးမှာသူကထိုးသက်ခဲ့တာကျန်တဲ့ပွဲစဉ်တွေအကုန်လုံးကဒီ Let's Speaker မှာပဲထိုးတယ် Brandon Moreno ကိုအနိုင်ရတာလဲ Let's Speaker မှာပဲ Rover ကိုအနိုင်ရတာလဲ Let's Speaker မှာပဲ Kai Asakura ကိုအနိုင်ရတာလဲ Let's Speaker မှာပဲနောက်ဆုံး Kai Kara France ကိုအနိုင်ရတာလဲ Let's Speaker မှာပဲအဲ့ဒီတော့ဒီ fighter ရဲ့ Let's Speaker ကအောင်မြင်မှုကကျွန်တော်တို့ fighter လေးထက်တောင်ပိုပြီးခမ်းနားနေပါတယ်ကျွန်တော် fighter လေး Joshua Ben ကတာမန်ပွဲ4ပွဲအထိနိုင်ရထားတယ်ပန်ဒိုဂျာကတော့ချန်ပီယံကပ်စိန်ခေါ်ပွဲ4ပွဲနဲ့ရိုးပွဲ2ပွဲစုစုပေါင်း6ပွဲအထိအနိုင်ရထားတယ်အဲ့ဒီတော့ဒီတစ်ချိန်ထိပ်တိုက်တွေ့တဲ့အနေအထားက Let's Speaker မြေပေါ်မှာလုံးဝရှုံးပွဲမရှိသေးတဲ့ fighter နဲ့ရောက်ထိပ်တိုက်တွေ့ကြတာပါဒါကြောင့်မလို့ဒီတစ်ခါအောင်ပွဲခံမဲ့ fighter ကတော့ Let's Speaker ကသူတို့ရဲ့အောင်မြင်အစစ်မှန်ဆိုတဲ့ဂုဏ်ပုံမျိုးထပ်မံပိုင်ဆိုင်သွားပွဲရှိပါတယ်ဒါကတော့နည်းနည်းလေးထူးခြားနေတဲ့အချက်လက်ပိုင်းဆိုင်ရာလေးမျိုးကျွန်တော်တို့ပြည်သက်တွေကိုတင်ပြပေးတာဒီပြိုင်ပွဲနဲ့ပတ်သက်လို့သတင်းစာရှင်းလင်းပွဲကိုဒီမနက်မှာပဲလှုပ်ဆောင်သွားခဲ့ပြီး Joshua Ben ကကျွန်တော်ခံမှန်းခဲ့တဲ့အတိုင်းဒီကျွန်တော်မြန်မာနိုင်ငံအလံအတွင်းထဲမှာထည့်ပြီးချုပ်ထားတဲ့ကိုအင်းကြီးကိုဝတ်ပြီးတက်လာတယ်အားသက်စရာကောင်းလောက်အောင်ယုံကြည်မှုအပြည့်ရှိတယ်သူကိုသူလည်းဒီပွဲမှာတခုလုံးပြနိုင်မဲ့ဆိုတဲ့ပုံစံမျိုးနဲ့တက်လာတယ်လုံးဝတွန့်ဆုတ်နေတာမျိုးမရှိဘူးဖီဟန်ဖြစ်နေတာမျိုးမရှိဘူးကျွန်တော်ဖြင့်ဒီပုံစံတွေကိုကြည့်ပြီးတော့ Joshua Ben ကအတော်ကြီးကိုတိုးတက်လာပါလားဆိုပြီးတော့ကောက်ချက်ချမိပါတယ်ဘာဖြစ်လို့လဲဆိုတော့ Joshua Ben ကအခုလို UFC ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတွေတက်ရောက်ခွင့်ရတာအရေးအတွက်အဖြစ်သိပ်ပြီးမများသေးဘူးကျွန်တော်အမှတ်မမှားဘူးဆိုရင်ဒီ Spear မှာကျင်းပခဲ့တဲ့ UFC 306ပြိုင်ပွဲတုန်းကပထမဆုံးစပြီးတက်ခွင့်ရတာအဲ့ဒီပြိုင်ပွဲတုန်းကတက်ရတဲ့အနေအထားဆိုရင် Joshua Ben ကမျက်နှာငယ်လေးနဲ့ဘာဖြစ်လို့လဲဆိုတော့ UFC 306ပြိုင်ပွဲက Mexico လွတ်လပ်ရေးနေ့အထိမ်းအမှတ်ဖြစ်ကျင်းပတဲ့ပြိုင်ပွဲအဲ့ဒီပြိုင်ပွဲမှာသူနဲ့ထိုးရတဲ့ fighter က Mexico fighter Edgar Chairé ဒီသတင်းစာရှင်းလင်းပွဲတက်ရောက်လာတဲ့ပြည်သက်အများစုကလည်း Mexico ပြည်သက်တွေ plus ထပ်ပြောရရင်အဲ့ဒီပွဲမတိုင်ခင်နှုန်းကတော့သူကရှုံးပွဲကြုံထားတယ်ရှုံးပွဲကြုံတဲ့အနေအထားကနေပွဲကို short notice နဲ့လက်ခံတယ်ဒီလိုအနေအထားမျိုးကြောင့်မလို့သူ့အနေနဲ့ယုံကြည်မှုပိုင်းကတော်လေးကိုနှိမ်ပါနေတယ်အဲဒါကြောင့်မလို့စင်မော်တက်လာတဲ့အနေအထားမှာငူငိုင်လေးနဲ့ဘယ်သတင်းတောက်တွေကမှလည်းသူ့ကိုမေးခွန်းမထုတ်ကြဘူးဘာဖြစ်လို့တက်ခွင့်ရတာလဲဆိုတဲ့အကြောင်းလေးကိုထပ်ပြောရရင်အဲ့ဒီပြိုင်ပွဲတုန်းကဥက္ကဋ္ဌကြီးဒေနာဝိုက်က Mexico လွတ်လပ်ရေးနေ့အထိမ်းအမှတ်ဖြစ်ကျင်းပတဲ့ပြိုင်ပွဲမျိုးဖြစ်တဲ့အတွက်ဒီပြိုင်ပွဲတစ်ခုလုံးမှာပါတဲ့ fighter တွေအကုန်လုံးသတင်းစာရှင်းလင်းပွဲကိုတက်ရောက်ရမယ်ဆိုတဲ့ပုံစံမျိုးပြောကြားခဲ့တယ်ဒါကြောင့်မလို့ fighter တွေအကုန်လုံးကစင်မော်တက်လာတာ Joshua Ben အတွက်တော့ပထမဆုံးသတင်းစာရှင်းလင်းပွဲတက်ရောက်ခွင့်ရတဲ့ပွဲသတင်းထောက်တွေကလည်းသူ့ကိုဘာမှမေးခွန်းမမေးကြဘူးအကာချိုင်ရက်ကိုတော့နည်းနည်းမေးတယ်အကာချိုင်ရက်ကလည်းဝူဝါးနဲ့ချဲတဲ့ပုံစံမျိုးနဲ့ဖြည့်သွားတယ်ပေါ့နော်အဲ့ဒီအနေထားတွေကနေအခု UFC 323ပြိုင်ပွဲရောက်တော့ကျွန်တော် fighter လေးကလုံးဝပြောင်းလဲသွားတယ်ပေါ့နော်ကျွန်တော်သတိထားမိတဲ့တစ်ချက်ပြောရရင်ကျွန်တော် fighter လေးကအထက်ကန်ဝိုင်းအတွင်းစွမ်းဆောင်ရည်တွေတင်ကောင်းလာတာမဟုတ်ဘူးဒီကွန်းပြင်မှာမီဒီယာတွေနဲ့ဆက်ဆံတဲ့အပိုင်းတွေမှလည်းအတော်ကြီးကိုပါနတ်လာတယ်စကလုံးတွေလည်းတိတ်ပြီးဖောင်ဖွဲ့မနေဘူးသတင်းစာရှင်းလင်းပွဲမှာဆိုရင်သူ့ကို UTB မေးတဲ့မေးခွန်းတွေအများကြီးပဲဒုတ်ပေတော်ညာလဲရှာရှည်ပြီးတော့စကလုံးတွေအများကြီးမသုံးဘူးလိုရင်းတိုရှင်းပုံစံမျိုးလေးနဲ့စကားပြောသွားတယ်တနည်းပြောရရင်ပေါ့နော်သူဖြည့်တဲ့လောက်ပဲဖြည့်တယ်သူ့ကိုသူပြန်ပြီးတော့ဖီအားအဖြစ်မခံဘူးပေါ့နော်အဲ့တော့သူ့ရဲ့တိုးတက်လာတဲ့ပုံစံကတော့အရွယ်နဲ့ကိုတကယ်မလိုက်ဘူးအသက်က24ပဲရှိသေးတယ်မီဒီယာဂျူတီတွေလည်းကောင်းကောင်းကင်တွယ်နိုင်တယ်ကိုယ့်နိုင်ငံအတွက်လည်းကောင်းကောင်း represent လုပ်နိုင်တယ်အထက်ကန်ဝိုင်းအတွင်းမှာလည်းစွမ်းဆောင်ရည်ကောင်းတွေကိုတပွဲပြီးတပွဲချပြနေတယ်အဲ့လိုအကြောင်းရင်းတွေကြောင့်ပေါ့နော်ကျွန်တော်ဖြင့် Joshua Ben ကိုကြည်ရင်နဲ့အားကြတဲ့စိတ်တွေပေါ်လာတယ်ပေါ့နော်အဲ့တော့ Joshua Ben ကိုအားကြတဲ့ပြည်သက်တွေ fighter တွေအနေနဲ့ဒီ fighter ရဲ့အောင်မြင်မှုကိုကြည့်မယ်ဆိုရင်
ကလကာနောက်ွယ်ကအကြောင်းအရာကိုလည်းမြင်အောင်ကြည့်ဖို့လိုပါတယ်ဒါကဘာဖြစ်လို့လဲဆိုတော့ဒီလိုအခိုက်အတန့်မျိုးမှာကျွန်တော်ပြောဖို့လိုအပ်တယ်ထင်လို့ဆွဲထုတ်ကြည့်တာဂျော့ရှွာဘန်ဒီတက်လန်းလာတဲ့တခြားလုံးကိုကြည့်လိုက်မယ်ဆိုရင် short notice ပုံစံမျိုးတွေနဲ့ကြီးပဲများတယ် UFC fighter ဘောကလကအဖွင့်ပွဲကလေးက short notice နဲ့ထိုးရတယ်အဲ့နောက်မှာလည်း short notice အခွင့်အရေးတွေနဲ့ဆက်တိုက်ထိုးရတယ်သို့ပေဒီတိုင်အောင်သူကလုံးဝပွဲကြောင်သွားတာမျိုးမရှိဘူးနိုင်ပွဲတွေခုပြီးတစ်ခုရယူတယ် short notice နဲ့ထိုးရတဲ့အနေထားကအခုကျွန်တော်ပါစက်နဲ့ပြောလို့တာလွယ်ပေမဲ့ကလကာနောက်ွယ်မှာတကယ်ကိုမလွယ်တာပါအနိကရောက်မှ wake up လုပ်ရတယ်ပြိုင်ဘက်ရဲ့အနေထားကဘာလဲဆိုတာသိချအကဲခတ်ခွင့်လည်းမရှိဘူးလေ့လာခွင့်လည်းမရှိဘူးပြီးတော့ဒီပြိုင်ဘက်နဲ့ထိုးဖို့အတွက်ကို့မှာတီးတန့်ပုံစံမျိုးပြင်ဆင်လေ့ကျင့်တာမျိုးမရှိဘူးအဲ့ဒီတော့ fighter တွေဆိုရင်ပို့ပြီးသိတယ်ဒီအနိကရောက်မှလူစားဝင်ထိုးပေးရတဲ့အနေထားကဘယ်လောက်ထိခက်ခဲလဲကတိကအောင်နိုင်လဲဆိုတော့ကောင်းကောင်းကြီးသိတယ်ဒါမျိုးကိုဂျော့ရှွာဘန်ကကောင်းကောင်းကြော်ဖြတ်ပြသွားတော့ကျွန်တော်စိတ်ထဲမှာပေါ်လာတာကဂျော့ရှွာဘန်ရဲ့ professional ဆန်တဲ့စိတ်ကသူကပြောတာနေကောင်းနေလိမ့်မယ်တိုးတော့သူ့ရဲ့အလုံးနဲ့ပတ်သက်လာရင်အရန်ကို professional ဆန်လိမ့်မယ်ဒါမှ fighter တယောက်အတွက်တော့ဒီလို short notice တွေထက်ကပွဲလက်ခံပြီးထိုးပေးဖို့ဆိုတာအတော်ကိုမလွယ်တာပါဂျော့ရှွာဘန်ကတော့အဲ့ short notice တွေလက်ခံခဲ့တိုင်းသူ့ဟာနဲ့သူတာဝန်ကျေအောင်လုပ်ပြသွားတယ်အဲ့တော့ကျွန်တော်ဆွဲထုတ်ချင်တဲ့အကြောင်းအရာတစ်ခုကကျွန်တော်တို့ one championship မှာထိုးသက်နေရတဲ့မြန်မာ fighter အများစုအထူးသဖြင့်မျက်နှာသစ် fighter လေးတွေဆိုရင်အဲ့လို short notice တွေနဲ့ပဲပွဲလက်ခံရတာများတယ်အဲ့တော့ကျွန်တော်တို့ fighter တွေအနေနဲ့ဒီလိုအခွင့်အရေးတွေပေါ်လာမှာကိုကြိုးပြီးတွေးထားဖို့လိုတယ်ဂျော့ရှွာဘန်တို့ဆိုလည်းအဲ့လိုပုံစံမျိုးနဲ့ကြိုးတွေးထားတယ်ကျွန်တော်တို့မြန်မာပြည်က fighter လေးတွေအနေနဲ့လည်းဂျော့ရှွာဘန်ထုံနှလုံးမူကအဲ့လိုပုံစံမျိုး professional ဆန်ဆန်နဲ့အမြဲတမ်းလေ့ကျင့်နေမဲ့ပေါ်လာတဲ့အခွင့်အရေးတွေကိုရုပ်ပြဆုပ်ကိုင်ညင်းနေဆိုရင်တော့ဂျော့ရှွာဘန်ကအကောင်းဆုံးဥပမာဆိုတာလေးကို highlight လုပ်ပြီးကြည့်တာပါမနေ့ကကျင်းပပြုလုပ်သွားတဲ့သတင်းစာရှင်းလင်းပွဲမှာထူးထူးခြားခြားသတိထားမိတဲ့အကြောင်းအရာက Brandon Moreno နဲ့ Henry Cejudo တို့နှစ်ယောက်ကို promotion ဘက်ကလည်းထိုင်ကုန်ချင်းကပ်ပြီးထားတယ်။အဲ့ဒီအနေထားမှာသတင်းတောက်တွေကလည်းမေးခွန်းတွေမေးရင်နဲ့ဒီ fighter နှစ်ယောက်အကြားစစ်ပြင်းငင်းရေးစကားတွေဆိုသွားကြတာပါ။ရခင်ကတော့ဒီ fighter နှစ်ယောက်ကလုံးဝအစိကတ်တဲ့သူတွေမဟုတ်ဘူး။တယောက်နဲ့တယောက်ထိုးလားကြိတ်လားလုပ်မယ်ဆိုပြီးတော့ online ကနေအများတန်းပြောဆိုနေတဲ့ fighter တွေ Henry Cejudo အနေနဲ့ bantamweight မှာကစားသည့်တိုင်အောင်မင်းရှုံးနေတယ်။အဲ့တော့flyweight တန်းဒီဆင်းမယ်ဆိုရင်လာခဲ့ငါလက်ခံထိုးပြီးမယ်စတဲ့ပုံစံမျိုးစုံနဲ့ဒီ fighter နှစ်ယောက်ကစကလုံးတိုက်ပွဲတွေဆင်နွှဲခဲ့မှုတယ်ဘလို့အကြောင်းရင်းကြောင့်လဲဆိုတော့ဒီသူတို့ UFC မှာဝင်ခွင့်ဟောလောက်တော့က Henry Cejudo က Brandon Moreno ကိုတိတ်ပြီးမျက်နှာပေးလို့စတဲ့အကြောင်းသူတို့မှာတမိုင်းကြောင်းတွေရှိတယ်ပေါ့နော်အဲ့တော့မနက်ကတော့ဒီ fighter နှစ်ယောက်စစ်ပြင်းငိမ့်စကားတွေဆိုသွားတယ်တယောက်နဲ့တယောက်အပြန်လည်နှုတ်ဆက်ကြတယ်စင်ပေါ်မှာမပြောချင်တဲ့စကားတွေနောက်ွယ်မှာဆက်ပြီးပြောကြမယ်ဆိုတဲ့ပုံစံမျိုးတွေပြောသွားတော့ဒါကတော့ကြည်နူးစရာမြင်ကွင်းတစ်ခုပေါ့နော်တယောက်နဲ့တယောက်အပြန်လည်စကလုံးတိုက်ပွဲဆင်နွှဲနေတဲ့ fighter နှစ်ယောက်ဒီသတင်းစာရှင်းလင်းပွဲရောက်မှပြန်ပြီးနီးနီးကက်ကက်ဖြစ်သွားတဲ့အနေထားလေးတစ်ခုကိုပြည်သက်တွေကိုပြန်ပြီးဖောက်တဲ့ချတာပါနောက်ဆုံးအနေနဲ့ပြောပြချင်တဲ့အကြောင်းအရာကဒီမနက်ဖြန်စနေနေ့မနက်ပိုင်းမှာကျင်းပမဲ့ One Championship က One Fight Night 38ပြိုင်ပွဲဒီပြိုင်ပွဲမှာ One Championship ကတွဲဆိုင်ပေါင်း10ခုထိထည့်သွင်းခဲ့တယ်သို့တော်လည်းပဲအနိကရောက်မှနောက်ထပ်တွဲဆိုင်တစ်ခုပြည့်သွားတယ်အဲ့ဒီတော့တွဲဆိုင်ကစုစုပေါင်းမှာ9ပွဲပဲရှိလိမ့်မယ်ကမကမအဖြစ်ဆုံးပွဲဆိုင်ကတော့ဒီကျွန်တော်တို့ရဲ့မိတ်ဆွေဟောင်းကြီးLiam Harrison နဲ့ Suzuki တို့ပွဲLiam Harrison ကနှုတ်ထွက်သွားတဲ့အတွက်သူ့ရဲ့နေရာကိုနွန်တချိုင်းကအစားထိုးဝင်လာတယ်အဲ့လိုအနေထားမှာနွန်တချိုင်းဝင်လာလဲလို့ကြီးညာတဲ့အနေထားမှာတကယ်ဝိတ်ချိန်တော့じゃနွန်တချိုင်းမဟုတ်ပြန်ဘူးဆိုလုံးရဲ့နောက်ထပ်ပြိုင်ပွဲတစ်ယောက်ဖြစ်တဲ့ Dimitri Cotton ဝင်လာတယ်စားတဲ့ပုံစံမျိုးတွေနဲ့အပြောင်းလဲဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်စောင့်ကြည့်ခြင်းတယ်လို့ပြောခဲ့တဲ့တွဲဆိုင်တွေတဲကအဓိကတွဲဆိုင်နှစ်ခုကတော့ fighter တွေ hydration test တွန်းလဲဝင်ရအောင်လှုပ်ဆောင်နိုင်တယ်တတ်မှတ်ဝေတန်းတွင်လည်းဝင်အောင်လှုပ်ဆောင်နိုင်တယ်ချန်ပီယံကပတ်စိန်ခေါ်ပွဲထိုးကြမယ်ဖာဘီစီယိုနဲ့ပါတာခူတို့နှစ်ယောက်စလုံးဟာဒီဝိတ်ချိန်တဲ့အနေထားမှာဘာမှအခက်အခဲမရှိဘူးထိုနီဒူဇာဘရိုနီကာထိုးသက်နေတဲ့အဒန်ဝိတ်မွေထိုင်းပွဲစဉ်တပွဲဖြစ်တဲ့ပက်ချီဂျာနဲ့မာဒီနာတို့ပွဲမှာလည်းအခက်အခဲအဖူးတဲ့မရှိဘူးဘက်ပွဲမှာအဖူးတဲ့ရှိတာလဲဆိုတော့အာလီဖ်နဲ့ရော်မာဒန်အွန်ဒက်တို့ပွဲမှာအာလီဖ်ကတတ်မှတ်ဝေတန်းတွင်ဝင်ရအောင်လှုပ်ဆောင်နိုင်တယ်ရော်မာဒန်အွန်ဒက်ကတော့ hydration test တွင်ဝင်တယ်သို့ပေတော့ညာလဲဝိတ်ကနည်းနည်းပိုသွားတယ်အဲ့အတွက်ဒီ fighter နှစ်ယောက်ကို catch weight တန်းကောင်းစဉ်ညှိပေးလိုက်ပါတယ်ဒီမနေ့ရောက်မှပွဲပြတ်သွားတဲ့ပွဲကတော့ရှာတို့ရဲ့ပွဲပါရှာတို့ကအစောတုန်းကအခြား fighter တယောက်နဲ့ပွဲဖြစ်တယ်သို့တော်လည်းပဲပြိုင်ပွဲနီးမှပြိုင်ပွဲအပြောင်းလဲဖြစ်တယ်အဲ့ပြိုင်ဘက်ကဒီတတ်မှတ်ဝေတန်းတော့ဝင်အောင်လှုပ်ဆောင်နိုင်ခြင်းမရှိဘူး catch weight တန်းလည်းမညှိဘဲနဲ့ပွဲကိုဖျက်သိမ်းသွားတယ်အဲ့တော့မနေ့ဖြန်မှာကျင်းပမဲ့ One Fight Night 38ပြိုင်ပွဲကတော့စုစုပေါင်း9ပွဲပဲရှိမယ်ဆိုတာပြောရင်းနဲ့ဒီကနေ့အတွက်တော့တလောက်ပါပဲကျွန်တော်အားပေးကြတဲ့ပရိသတ်တွေအတွက်ကျေးဇူးတင်ပါတယ်ခင်ဗျ